1995ခုနှစ်မြန်မာနိုင်ငံတည်ဟာစင်ထောင်ဆိုင်းမနာ69ပြည်အောင်စုမြန်မာနိုင်ငံတော်နဲ့ထဲမြက်ခေါ်အရှိကြီးပါ9အီစင်ထောင်အော်ရိုဘော့ကိုထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော်ပြပြဖြူနဲ့တရားလွတ်တော်ရှင်နေဦးထိုင်နေဦးရောမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိပ်သည်ဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာယူခံမှုတရားရုံးချုပ်တရားသူကြီးဦးတင်အောင်ရှိရယ်ပြည်အောင်စုမြန်မာနိုင်ငံတော်နှင့်ထိမြင့်ခေါ်အရှိကြီးပါငါဓမ္မတိုက်ရန်အားထုတ်ခြင်းသည်ဥပဒေအရဓမ္မတိုက်ခြင်းပင်ဖြစ်သောကြောင့်တရားခံများကိုပြမှုဆိုင်ရာဥပဒေပုံမှား395နှင့်အပြည့်ပေးရမည်ဖြစ်ခြင်းဆုံးဖြတ်ချက်ပြမှုဆိုင်ရာဥပဒေပုံမှား391တွင်5ဦးသို့မဟုတ်9ဦးထပ်ပိုသောလူများသည်လူရမှုကျူးလွန်ရန်အားထုတ်ပါက၎င်းတို့အသည်းသည်သည်တပြမှုကျူးလွန်ခြင်းမြောက်ဆောင်ပြဋ္ဌာန်းထားသည်ဓမ္မတိုက်ရန်အားထုတ်ခြင်းသည်ဥပဒေအရဓမ္မတိုက်ခြင်းပင်ဖြစ်သောကြောင့်တရားခဏ်များကိုပြမှုဆိုင်ရာဥပဒေပုံမှား395နှင့်ပင်အပြစ်ပေးရမည်ဖြစ်သည်တရားခဏ်များအပေါ်ပြမှုဆိုင်ရာဥပဒေပုံမှား531နှင့်တွဲဖက်၍အပြစ်ပေးရန်လိုမည်မဟုတ်ပေယူခန့်တက်လို့အတွက်ဥယျာဉ်မြင့်လက်ထောက်ညွှန်ကြားရမှုရှင်းနေချောက်ရောယူခန့်တက်ခံများအတွက်2 3ရှင်းနေမလား4 5ကိုယ်တိုင်မလားဘကိုးတိုင်းတရားရုံဘကိုးမြို့နယ်စုပြမှုဆိုင်ရာအမှုကြီးမှ619မြင်းဆောင်88တွင်တရားခံထိမြင့်ပါ9ဦးတို့အပေါ်ပြမှုဆိုင်ရာဥပဒေပုံမှား395အရာဆွဲဆိုတင်မှုသည်၎င်းတို့အပေါ်ပြမှုဆိုင်ရာဥပဒေပုံမှား395မြင်းဆောင်531အရာဆွဲချက်တင်စစ်ဆေးပြီးအပြည့်အပြတ်လွှတ်ကြောင်းမိန့်ချမှတ်ခဲ့သည်၎င်းမိကုမကျေနပ်သည့်ဖြင့်ရှင်းရှင်းချုပ်ယုံကတရားရုံးချုပ်သို့ယူခံတင်သွင်းခြင်းဖြစ်သည်အမှုမှာ26ရက်17လ88နေ့ည7နာရီကျော်ခန့်အချိန်တွင်နေဝီရွာဦးသိန်းကျော်ဤတဲသို့လူ9ယောက်ကဒုတ်တာလက်နက်များကိုင်ဆောင်ပြီးလက်နေမီထိုး၍တဲအတွင်းဝင်ရောက်လာသည့်ဖြင့်အော်ဟစ်အကူအညီတောင်းပြီးဝိုင်းဝန်းဖမ်းဆီရ3ဦးဖမ်းဆီရမည်၍ဥပဒေအရအရေးယူပေးပါရန်ဦးသိန်းကျော်ကတပ်သိခန့်ကာကြီးဖြင့်တိုက်ဦးရဲစခန်းတွင်တိုက်နှံသည့်အမှုဖြစ်သည်ရှင်းနေဆောင်ရုံအတွက်လိုက်ပါဆောင်ရသည့်ဥပဒေအရရှိကအမတ်တအယူခံတဲခန့်ထင်းမြင့်ခေါ်အရှိကြီးထံတရားရုံးချုပ်ကအကြောင်းကြားစာအချိန်ချင်းထုတ်ခဲ့တော်လဲအတိမဖြစ်ခဲ့ကြောင်း၎င်း၏နေရာလိစာအသစ်ကိုလည်းတင်ပြနိုင်ခြင်းမရှိသေး၍၎င်းအတွက်အမှုကိုယာယီပိတ်သိမ်းရန်တင်မတင်အဆုံးဖြတ်ပေးပါရန်တင်ပြသည်အမတ်တအယူခံတဲခန့်ထင်းမြင့်ခေါ်အရှိကြီးနှင့်ဆက်လင်းသည့်အယူခံကိုနေရာလိစာအမှန်ဖော်ပြဆွဲဆိုနိုင်သည့်အခါထပ်၍ဆွဲဆိုခွင့်ကိုမထိခိုက်စေပဲပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှား561ကာကြီးရပိတ်သိမ်းကြောင်းအမိန့်ချမှတ်သည်ကြံယူခံတရားခံများနှင့်ဆက်လင်း၍ဥပဒေအရရှိလျှောက်လည်ချက်ကိုဆက်လက်ကြားနာသည်ရှင်းနေချောက်ရုံတွယ်လိုက်ပါဆောင်ရသည့်ဥပဒေအရရှိကလူပြတက်တည်ဦးသိန်းကျော်လူပြတက်ဤထွက်ချက်အရာအချင်းဖြစ်နေညာက၎င်း၏သားကျော်စောတမီးမမြင့်ကြီးတို့အိမ်တွင်၎င်းနှင့်အတူရှိနေစဉ်တမတ်အောင်မြင့်ဤပြောပြချက်အရာရွာထဲတွင်မျက်နှာစိမ်း၅ယောက်ရောက်နေ၍စောက်ကြည့်ရန်ပြောရာ၎င်းမှည၈နာရီခန့်အချိန်၎င်း၏ခြံဝိုင်းအတွင်ငပြောပင်များနောက်မှစောက်ကြည့်နေရာလူစိမ်း9ယောက်သည်ရွာထဲမှထွက်လာပြီးချောင်းကိုဖြတ်ကူကလယ်ထဲရှိစီးပင်အောက်တွင်တကြိမ်နားကြပြီး၎င်း၏တဲဝိုင်းအတွင်သို့လူလေဦးဝင်လာကြောင်းထိုးများထန်လာကြောင်းအိမ်ထဲသို့အဝင်တွင်လက်နှိပ်မိဖြစ်ထိုးပြီးဘသူလဲဟုမေးရာထွက်ပြေးသွားကြောင်းတဲနီနာချင်းများ၏အကူအညီဖြင့်ဓမြများကိုဖမ်းရာထဲမြင့်နှင့်ကြည်စိုးတို့ကိုထိုးများဖြင့်ဖမ်းမိကြောင်းနောက်ထဲဝင်းလာအဖမ်းခံကြောင်းကြံတဦးလွတ်သွားကြောင်းချောင်းကန်ဆက်မှလူများလဲထွက်ပြေးသွားသည်မှာပေါ်ပေါက်ကြောင်းတရားခဏ်များပြင်းရင်နဲ့ကြံခဲ့သောဝါနက်ဒုတ်တစ်ချောင်းကိုလည်းရှောက်ဖေးပုံစံတသိခံခါခွေဖြစ်သိမ်းစီနိုင်ခဲ့ကြောင်းရက်ွက်ငင်းဝင်ပြပြမှုတိဆောက်ရေးအဖွဲ့ဝင်ဦးဝင်းစီလိုပြနှင့်ဤထွက်ချက်အရာအချင်းပညာကထင်းမြင့်ကြည်စိုးထေဝင်းတို့အားဖမ်းဆီးထားပြီး၎င်းတို့မှတပြလာတိုက်သည်ဟုဝန်ခံခဲ့ကြောင်းလမောင်ကထမင်းကျွေးပြီးအောင်မြင့်နဲ့ပေသည်တို့လည်းပါသည်ကိုတွေ့ရှိရကြောင်းဦးခင်ဝင်းစေမူးလိုပြသုံးကလည်းဦးဝင်းစီထွက်ဆိုချက်အားထောက်ခံထွက်ဆိုထားကြောင်းကိုအောင်မြင့်လိုပြလေးထွက်ချက်ရရက်ွက်ငင်းဝင်ပြပြမှုတိဆောက်ရေးအဖွဲ့မှမတင်ကားသူများတွေ့သည်ဟုတရင်ပေးချက်ရသိရှိရကြောင်းဦးသိန်းကျော်ဝိုင်းထဲသို့လူလေးဦးဝင်ရောက်လာကြောင်း၎င်းနှင့်ဦးသိန်းကျော်တို့လက်နှိပ်မိနှင့်ထိုးထားကြောင်း
Mango Ziga, Ligon and Bibi, Demiahu, Oya, Tobi, Dodja, Dima, Boba, Jang, Jan, you can Jack and Liuru, a Bob, a Boka and Dianga, a Bibi, a Lodi, Mago, Pepia, Yue, Bimu, Saya, Uri, Boma, Donga, Gusanga, Minzanga, the Saty, Ya, Titan, D, Pitan, Tama, Bibi, Charlotte, Demiadi. อุตัยจอลุเปียติกา 潘西亚米度妈妈天面 Pansi Ukewen, Lubia Donga, a chimpinaga, Ludon Umatinga, Puerti, who Lungamia, Pyoto, a chinny, salty nizang, Nyasena, Kanwin, Chong Gabama, Tabiahu, Oden Jajang, a shay genit, Tewino, Patama, Miwe, Jizogo, Tamamizang, Mimiruga, Sisea, Tabia Diana, the Upiazang, Lagando, Ray, Dema, Tamine, Leguago, Driazang, Tasudi. Go Amin Lubia Liga, Matinga Pelunga Ujoye, Mango Ziga, De Kong Yin Padrin, Li Kwa Pit Saubi, Mimiga De Naudrin, Jamine Saujang. Udain Jone and Mutami Miaga, Amy Narin Pony Jajang, Demia Mia, De Drin, Window Aka, Mimiga Demi Pit Tobi, Mango Ziga, Li Kwa Pit Pitjang, Demia Demiahu, Ojang, Wine Paya, Demia Dong Ugo, Mijang, Lagano Trapidon Nia Miarin, Nadang Kanshi, Walong to Miago, Dijang, Trasudi. Mango Zilubia Chalkale, Laju Trasudi, Dekan Timienko, Shizi, Kambia Diga, Jizone, Tewinoga, Niwi Yane, Mammy Tan, Jadwa, Wemi, Suye, Light Dwajan, Niwi Ya, Amin Dedo Yadwaka, Amin Madreve, Lagong Packing Uda Dwajan, Mimitamin Sani Zin, Niwi Yama, Mima Yadamia, Trida Swedi Subi, Trabi Lajaye, Mimiroga, Taminsaya B, Lu O Nado Trabi Jajan, Mimiroga, Tound the Shout Trabia, Mimiro Nado, Tabiahu, Oye, Likwabi, Lipi Jajan Trasudi, เดียกันเทวินคัมยานเนเนจีโซคัมยาตงนูกาเลอลาดูทวัสโซจาติเดียกันลามังคอเปมีคัมยาลีกาเดียกันมยาหยอลาบีทมินจุยเนซินชอชอหูออเดนจาฮิละกาวนูทวัพยีจาจองทวัสโซติเดียกันเปติคอมังคายคัมยางากาชีจีคอเทมิมะจะเวยันคอยิไลตวาจองมิมิกาละเวทโยยันไลตวาจองลูลิงงายอกปาจอง เดียกันมีพิจารณาที่เทียนข้อเสียจีจีโซข้อกิชูเทวินข้อโกยเล่มองลายข้อเปิดดูกาอาจารย์พิจารณามิมิโรตีเดียกันละมองข้อบามีอีเจนัยทมิสานิเซเนวิยาเทกาลูมิอาช่วยจัดสวดีสวีทวีลาจายเวมิมิโรเลทวีเกจจังมิมิโรอาลูโอกาทบิอาหูอวิเฮยพันสิจัง เทมิงขอเสียจีเทวินจีโซขอกิชูโรอายาดามยากาพันสิยามิจังมิโรมาละกาวยาโตจะเวียนตัวเชนาพิจังทุเชจัดดีตัวอย่างเช่นลูกพี่ตัดเดียมยาอีทว่าจะยาเด็กแก่มยากาวาดูมยากูสามีอุตัยจ้าลูกพี่เจี๋ยเด็ดดูจะมีทัวเวียนเส้นพันสิจังขยันจังบ่บ่ดี พันสิยามีบีเลียนพิจิตรเซมูอุเคนเวลูเบียตงาแล้วก็นัวเซเมียแล้วก็นัวที่พี่อาจารย์ลาดีหูเปียกจัดดีแล้วก็นัวที่พี่มูสัยอุเรปมาตงากุสังอากุจุลันจังปอบาดีพี่มูสัยอุเรปมาตงากุสัดเจดเวงาอุดมหงาอุทับปุดาลูมีอาทิลุยามุจุลันยันอาทับปากาแล้วก็นัวที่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 พี่มูจุลันเซมียจังเปียธนาดีที่พี่อาจารย์อาทับเจดีอุเบียที่พี่อาจารย์เจมินพิโตจ้าเดียกามีอากุพี่มูสัยอุเรปมาตงากุสังอาเนเวอพี่เปียมีพิจิตร
Dia kan mian apa, bih musang yang uwe bong mak ngah tersat dene dwe payu epi bih yang lumi mahu bih. Toh jauh pegodan dia yang pegoh kain bih musang yang muci mak. Chao tersat go min sang sisat sitin, jisoo ko gishu, tewin ko goyin le, mong lai ko bih di, la mong ko bih miru a, api bih lo di amego bih bih bih, lakang no a, bih musang yang uwe bong mak tong a gusang a ya, tau nan tong ne si jah kan si yang ame cha ma lai di. Chao ya shi ka, tau nan ka lang ma tau nao kan sa si.